အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့အင်္ဂါနေ့မှာပဲဒီ Carabao Cup ရဲ့ Quarter Final ပွဲအပြင် La Liga ရဲ့ဒါပွဲကျင်ကြားပွဲကျင်နဲ့ Serie A ရဲ့ပွဲကျင်နေကစားတယ်ဒါ La Liga မှာဆိုရင်စုစုပေါင်းနှစ်ပွဲကစားတယ် Villarreal ရဲ့ Deportivo Alavés နဲ့ပွဲရဲ့နောက် Sevilla နဲ့ Barcelona ရဲ့ပွဲရဲ့နောက် Serie B မှာလည်း Juventus ပွဲနဲ့ Atalanta ပွဲတွေလည်းကစားတယ်ဆိုတော့ပထမဆုံးအနေနဲ့ Sevilla နဲ့ဘာဆိုနာပွဲကိုကြည့်အောင်ဆိုတော့ဘာဆိုနာအတွက်လည်းအမှန်တိုင်းပြောရင်ဂျေဗီတွက်ပြီးခဲ့တဲ့ပွဲစဉ်မှာအချီကိုနိုင်ထားတယ်ဒါပေမဲ့ပြဿနာကဂျေဗီအသင်းကကျွန်တော်မျှော်လင့်ထားတဲ့ခြေစွမ်း expectation မျိုးမရှိသေးသလိုတော်တော်ကိုပြင်ဆင်ရရောမယ့်အခြေအနေမျိုးရှိတယ်ဒါဒီကနေ့ညပွဲဆိုရင်လေဒါပြိုင်ဘက်ဆေဗီယာကဒါနောက်ခံလူကွန်တီရဲ့ဒါပြစ်တံကြောင့်ပဲတယောက်ထုတ်ခံရတယ်မိနစ်20ကျော်လောက်ထိတယောက်ရုံးနဲ့ကစားရပေမယ့်လေအဲ့ဒီခွင့်ရေးကိုဘာဆိုနာအသုံးမချနိုင်သလိုပြဆေဗီယာကတယောက်ယော့သွားတာတော့ဘာမှပရက်ရှာမဖြစ်သွားပဲနဲ့ပွဲပြီးသွားတဲ့အခြေအနေမျိုးဒါကဘာဆိုနာအတွက်အရင်ဘာဆိုနာဆိုရင်ဒီချိန်မှာတေချာပေါက်နိုင်ရမှာအခုဘာဆိုနာအသင်းမှာဆိုရင်ပြဒီနေ့ပွဲမှာဆိုရင်အယ်ဇီတို့ဒါနီကိုဆိုရင်ဒုတိယပိုင်းမှာဝင်လာတယ်ဂါဗီရှိတယ်နောက်အခုလောလောဆယ်မှာတိုက်စစ်မှုတွေတယောက်မှမရှိတဲ့အတွက်အရင်လူငယ်ကစားမတွေကိုပဲဦးတည်ထားတယ်ဒါပေမဲ့ပြဿနာကဘာဆိုနာအသင်းရဲ့ပြကစားမတွေလူငယ်လေးတွေကလှုပ်ချင်ကင်ချင်စိတ်ပူများပြောချင်တာကဗျာခါလေးကြိုက်ဘောလုံးရတာနဲ့ချက်ချင်းပြီးရင်ကိုးရနိုင်မယ့်အလုံးမျိုးတွေမှာလူတာတဲ့ပေါ်ပြီးဘောလုံးကင်တာ။နောက်အော်စမန်နဲ့ဒမ်ဘေးလီရဲ့မလူလာအပ်ပဲနဲ့အရန်လင်းခေါက်နေတာတွေနောက်ဒါအေရီယာတဲ့ကို cross town နဲ့အလုံးကနာပွဲပြီးကန်ကြီးချမှာပဲ cross town နဲ့ဗျာ။ဒါတကယ်ဆိုရင်တယောက်ရောတဲ့ဆေဗီယာကိုသူတို့အနေနဲ့နိုင်ရနိုင်မယ့်အခွင့်အရေးရှိတယ်။ဒါပေမဲ့ပွဲကတော့အမှန်တိုင်းပြောရင်ပွဲကပွဲကောင်းဖြစ်တယ်။ဘာဆိုနာအသင်းကဒါကျွန်တော်တို့မျှော်လင့်ထားတာကဆေဗီယာကပို့ပြီးတော့ကောင်းတာလည်းသိတယ်ဒါဆေဗီယာဆိုရင်အက်တလက်တီကိုမက်ဒရစ်တောင်ပူပူနွေ့နွေ့နိုင်ထားတာဒါပေမဲ့လေဘာဆိုနာကမထင်မပေးနဲ့ဒါတယောက်ထုတ်ခံလိုက်ရတဲ့ဆေဗီယာရဲ့ခွန်တီကြောင့်အနိုင်ရဖို့တည်ဖြစ်လာတယ်ဂျာဗီဆိုရင်သူတို့အသင်းရဲ့လက်ကျန်မိနစ်20ရာခြေစွမ်းကိုတော့တော်တော်လေးစိတ်ပြတ်သွားတယ်ဒါချန့်စ်ကတော့ create လုပ်တယ်ဒါအထူးသဖြင့်ဂါဗီကောင်းတိုက်လိုက်တဲ့လုံးနောက်အူစမာနီဒမ်ဘေးလီကန်လိုက်လို့တိုင်ထိသွားတာကလွဲရှင်မိနစ်20တခြားလို့မှဘာမှမဟုတ်ဘူးဒါပိုဆေဗီယာဆိုရင်ဥဆောင်ဂူကိုဒါဒီ30မိနစ်မှာဖာဘီကိုမတ်စ်ကသွင်းနေဒါဖာဘီကိုမတ်စ်ဆိုရင်လည်းဆေဗီယာကိုယောက်လာပြီးကလေးကနေဒါစထရိုကာဖြစ်နေတာအခုထိပဲဒါဆေဗီယာအသင်းပါဆိုပြအသင်းကောင်းဆောင်ဟေးဆစ်နာဘတ်စ်အပါဝင်ကစားမဒဏ်ရာတော်တော်လေးကိုရနေတယ်ဆိုတော့သူတို့ကိုယ်တိုင်က injury ပြဿနာတွေဖြစ်နေလေကြားတဲ့ကရုံးကန်နေရပေမဲ့သူတို့ကောင်းကောင်းကစားနိုင်ခဲ့တယ်ပထမပိုင်းပြီးခဲ့ဒီမှာတော့အာရူဟိုကတကူပြန်သင်းလို့ဝန်ဝန်ဖြစ်သွားတယ်ဒါအခုနောက်ပိုင်းဆိုရင်ဘာဆိုနာရဲ့နောက်ခံလို့အာရူဟိုကရေးပါတဲ့ twin goal တွေတောက်လျှောက် twin နေတယ်ဒါပေမဲ့64မိနစ်မှာခွန်တီးကဂျော်ဒီအယ်ဘာကိုဘောလုံးနဲ့မျက်နှာကိုပစ်လိုက်တဲ့အတွက်တယောက်ထုတ်ခံလိုက်ရတယ်အဲ့ထုတ်ခံလိုက်ရတဲ့အချိန်မှာမိနစ်25မိနစ်လောက်ရှိတယ်ဒါပေမဲ့အဲ့25မိနစ်လုံးကိုဘာဆိုနာက manage ဘာမှမလုပ်နိုင်ခဲ့သလိုကစားကွက်တောင်တီကြအသာစီးမကစားနိုင်ဘူးဆိုတော့ဂျော်ဒီအယ်ဘာပုံစံကြည့်ရတာလဲကစားခြင်းသလိုမကစားခြင်းသလိုညာတောင်ပံကတိုက်စစ်ကလည်းလုံးဝမထွက်၊ကွင်းလင်ကလည်းဖန်တီးမှုမရှိဆိုတော့တောင်ပံဘက်ကကျွန်တော်တို့ကြည့်တဲ့အခါမှာလေဒါကြိုးစားအားထုတ်မှုကဘာမှမရှိဘူးဂျာဗီအသင်းကတော်တော်လေးကိုယူရင်းပျက်စီးနေပြီးတော့တော့ပြောချင်တာကအကယ်ဒမီကစားမတွေကစားတာပဲရှိတယ်အကယ်ဒမီကစားမတွေကအရေးချင်းမရှိတဲ့ကစားမတွေဖြစ်ဒါ quality player လည်းမရှိသလိုသူလှုပ်ချင်ကင်ချင်စိတ်လိုတာတဲ့ပုံများနေတဲ့အချက်ပဲတော့ဆေဗီယာကတော့ဒါနောက်ပိုင်းမှာထိတာနဲ့လေးတယ်အတွေ့အကြုံရဖောင်းတွေရအောင်ယူတယ်ဖောင်းတွေနဲ့အချိန်ဆွဲတယ်အဲ့ဒါနဲ့ပဲဒါလက်ကျန်25မိနစ်တယောက်ရုပ်ကိုသူကောင်းကောင်း manage လုပ်ပြီးတော့တည်ကြသွားတယ်ဘာဆိုနာအတွက်တော့ဒါဂျာဗီတို့ကတကယ်ကိုစိတ်ပြက်စရာဖြစ်လို့ဒီနောက်ပိုင်းမှာဆိုရင်ပြ cross ထောက်ပြီးတော့ခေါင်းတိုက်ပို့အတွက်ကျူးပန်းတဲ့အခါလူတီအောင်တို့ဖိကီတို့ရှေ့မှာထားပေမဲ့ cross ကနှလုံးလားသုံးလုံးလားပဲရတယ်အဲ့ဒါကိုကြည့်ပြီးတော့ကျွန်တော်ဘာစီလိုနာရဲ့ခြေစွမ်းတော်တော်လေးစိတ်ပြတ်သွားတယ်ဒါ Villarreal ကတော့အခုတောက်လျှောက်ချိန်မှန်နေတယ်ဒါအိမ်ခွင်မှာဆိုရင်ဒါ Alaves ကို5ဂိုး2ဂိုးနဲ့နိုင်သွားတယ်ဒါ Villarreal အတွက်အခုနောက်ပိုင်းမှာ Jeremino တောက်လျှောက်ဂိုးသွင်းနေပြီးတော့ဒါခြေစွမ်းပြပြီးတော့ Unai Emery သွင်းကတဖြည်းဖြည်းနဲ့နိုင်ပွဲရတယ်ဒါပေမဲ့ Serie A မှာကျတော့ Juventus ပေါ့ဒါ Juventus ကအခုနောက်ပိုင်းနောက်ဆုံး9ပွဲမှာ5ပွဲထိသူတို့နိုင်တယ်အဲ့နိုင်ပွဲကနေ Max Allegri ကတဖြည်းဖြည်းနဲ့ယုံကြည်မှုရလာတယ်ခက်ကလီယာကီကတော့တရားသေးလုံးမှာတပွဲပဲနိုင်ထားတယ်ဒါဒီနေ့ပွဲမှာအခုနောက်ပိုင်း Juventus မှာခြေစွမ်းပြတာကဒါ Federico Chiesa ဒဏ်ရာတဲ့အချိန်မပါတဲ့အချိန်မှာကစားရင်က Bernardeschi ကတော်တော်လေးကောင်းတယ်ဒါဒီနေ့ပွဲမှာဆိုရင်ဥဆောင်ကူဖြစ်တဲ့ Moiskin ရဲ့ဂိုးကိုဒါသူဖန်တီးပေးသလို Moiskin ဆိုရင်ဒါone quadrato ye cross ကနေတလုံးခေါင်းတိုက်သေးတယ်တိုက်ထိသွားတယ်ဒါပေမဲ့ Cagliari ဘက်ကလည်း Chipa 9ရနိုင်မယ်အခွင့်အရေး3ကြိမ်လောက်ရှိတယ် Whitechester City စီးတဲ့တလုံးရဲ့အပိုင်ကန်ခွင့်ရတာဘေးထွက်သွားတယ်
Daga Luigi, Juventus Cartolero Pugone, Usangugu, White King, Apatama Cone, Tudia by Maro, Kalaseski, Piragani, Banajeski, Cantuinu, 1-1 the Jabu, 2-0 and 9-1. Juventa Nimboya, Chima, Matima Bene, Atanaga Pire, Buga, Roma, who shown through a coup, da Genoa with the Jaduari. To Amanabio, ye, da Genoa, Toligo, struggle, pity at the Ma, Adanado, now test Sipias, Yalan at the Jalu, Takuzu, those a shaman through literally struggle, Pibido, Amamatana. Aku, da city, Xare Puema, da Juventus car, those at Lima, Sakuwebu Adanaga, those at Shima Yabido, Taite Risma, Indamilagaro, in Chashlonide, Pasunagaro, Tinibuet, the Jareka, Sevilla Gaku, Sashibuema, those at Shisro, Riamatrina through Nama Guavido, Pasuna, Tingaro, Conapuema, a Sincoma, Nasashima Yatari, so Pasuna to a late Chamelu, and went out to Tori Loyami. Lashi Nitaya to Togu struggle pity, da so by Caneta, EFA Camaro, Asnega, Sandalangu, Nakukun and Andu through Lesimi Fine Tatuabi Pimare, Dagaro Dablumle. Da Seunzazia, Uyopa, Chaburi, Tesapida Balo, Jesu de Mare, Giro Bong, Aoyami.